Hello ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Adobe Village page လေးကနေပြီးကြိုဆိုပါရစေဒီနေ့ကျွန်တော်သင်ပေးမယ့်အကြောင်းအရာကဒီ Photoshop လေးမှာပေါ့နော်ကျွန်တော် mouse shape ဘယ်လိုရိတ်ကြမလဲဆိုရရနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီနေ့သင်တဲ့ခေါင်းစဉ်ကိုအပြင်မှာတကယ်ရောလိုလားပေါ့နော်ဒါကျွန်တော်မေးစရာရှိရပေါ့နော်လိုပါတယ်မလိုခဲ့ဘူးဆိုလို့ရှိရင်တော့မှကျွန်တော် theory တစ်ခုအနေနဲ့ဒီနေ့သုံးမဲ့ tool တွေ blending move တွေကိုဒါသိထားတဲ့အချိန်မှာကျွန်တော်တကယ်ကိုလိုအပ်တဲ့အချိန်ရောက်လာမှာပါပေါ့နော်သင်ရချင်းတကယ်လို့ Photoshop နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ် Photoshop နဲ့ပတ်သက်ပြီးတော့ professional လို့မျိုးအသက်မွေးကြောင်းပြုမယ်လို့စဉ်းစားထားလို့ရှိရင်ဒါတကယ် surprise အနေနဲ့ပြဿနာတစ်ခုကရောက်လာမှာအဲ့တော့တကယ်လို့အဲ့လိုမျိုးထားပါအောင်နော်ဘယ်ချိန်ကျွန်တော်မိုးစေးဖို့လိုလို့ပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒီ Photoshop မှာမီးဘူးတိုက်ပေးရရှိရဲအကုန်လုံးပေါ့နော်အပြင်မှာတကယ်ပုံရိုက်တဲ့အချိန်မှာအစမပြေတဲ့ဟာတွေအကုန်လုံးကိုကျွန်တော်တက်နိုင်တယ်လို့ကျွန်တော်အလုပ်ကဒီ Photoshop ပုံထဲမှာပေါ့နော် resolution ကောင်းကောင်းနဲ့ပုံတစ်ပုံကကျွန်တော်ပေးကျွန်တော်တက်နိုင်တယ်လို့ပေါ့နော်အနည်းဆက်ဆုံးဒါကျွန်တော်လုပ်ပေးရတဲ့အလုပ်တွေရှိရပေါ့နော်အဲ့တော့ဒီသင်ခန်းစာကိုကျွန်တော်လုပ်ဖြစ်တဲ့အကြောင်းအရာကရည်ရွယ်ချက်ကဘာဖြစ်လို့လဲဆိုဟိုလွန်ခဲ့တဲ့2ရက်လောက်ကဒီ pre-wedding တခုမှာပေါ့နော်ဒီသူတို့သားကဒီ mostly မရိတ်ခဲ့ရရှိရဒီလိုမျိုးတချို့သူကမန်ကတန်းနဲ့လာခဲ့ရရှိရပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တက်နိုင်တဲ့လောက်ကြည့်ကောင်းအောင်ပေါ့နော်ဒီ client ကလည်းကျွန်တော်ပြောရပေါ့နော်ဒီအဆင်ပြေအောင်လုပ်ပေးလိုက်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ဒီ mostly တွေရေးပေးရနေပြီးတော့ကျွန်တော်တတိယပြီးတော့ကျွန်တော်လည်းဗီဒီယိုမလုပ်တာတော်တော်ကြာနေဒီ mostly ဘယ်လိုရိတ်ကလည်း Photoshop ထဲမှာဒီအကြောင်းအရာကိုဒီ topic ကိုဒီ tutorial video ကိုကျွန်တော်ဒီနေ့သင်ပေးရတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်စလိုက်အောင်ပေါ့နော်ဒီပုံကကျွန်တော်စပွန်ဆာပေးထားတဲ့ပုံလည်းမဟုတ်ဘူးအဲ့တော့ Google ကနေပြီးတော့ကျွန်တော်ရှာထားတဲ့ပုံပေါ့နော်ဒီပုံကိုကျင့်လို့ရအောင်လို့ကျွန်တော် download နေမှာကျွန်တော်ချပေးထားမယ် Facebook ကို YouTube channel မှာကျွန်တော်ချပေးထားမယ်အဲ့တော့ဟုတ်ပြီဒီပုံတကယ်ရိုက်ခဲ့တဲ့ဒီအနောက်တန်း photographer တယောက်ပေါ့နော်သူ့ကိုလည်းကျွန်တော် credit ပေးပါတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်စားလိုက်မယ်ကြကြားတယ်ကျွန်တော်မြန်မြန်သွားမယ်ဒီကမူရင်းရှိနေတဲ့ဒါ layer ပေါ့နော်ရှေ့မှာကျွန်တော် GPS သူတွေဆိုရင်ဒါသိနိုင်မယ်ပေါ့နော်အဲ့တော့အဲ့ layer ကိုကျွန်တော်တို့က copy ကူးလိုက်ပါ duplicate လုပ်လိုက်ပါနော်အဲ့တော့ copy ကူးရင်ဘာနဲ့ကူးလဲဆိုတော့ Photoshop ထဲမှာ control J နဲ့ဒါ copy ကူးပါတယ်ဟုတ်ပြီအရင်အောင်စိတ်ဝင်စားဖို့ကောင်းတယ်နော်ဒီ mouse shape ပြီးလို့ရှိရင်ဒါကျွန်တော်ကသဘောကျတယ်ဘာဖြစ်လို့ကျွန်တော်ဖို့ကဒါတော်တော်ကြီးအဆင်ပြေတယ်ပေါ့နော်ဒီ Photoshop ထဲမှာလုပ်လို့ရတဲ့အရာတွေအဲ့တော့ဟုတ်ပြီကျွန်တော် control J နဲ့ copy ကူးပြီးဆိုလို့ရှိရင်ကျွန်တော်ဘယ်သွားမလဲဆိုရှင်းရှင်းလေးပါကျွန်တော်ဒီညာဘက်မှာရှိတဲ့ဒီ tool တွေထဲကနေပြီးကျွန်တော် clone stamp tool ကိုကျွန်တော်သွားလိုက်ပါပေါ့နော်ဒီမှာ clone stamp tool ဆိုပြီးပေါ်နေအဲ့ clone stamp tool ရဲ့မှာကျွန်တော် right click ထောက်ပြီးတော့ clone stamp tool ကိုကျွန်တော်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီ blending move ပေါ့နော်အဲ့ blending move အပေါ်ဘားလေးမှာပေါ့နော်ဟုတ်ပြီခဏလေးတခုချင်းတက်ရှင်းပြပါမယ်အကုန်လုံးဆိုလို့ရှိရင်ဘာတွေကိုဘယ်လိုသုံးရလဲဘာတွေကိုဘယ်လိုသုံးရလဲဆိုတော့သိမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဘာနဲ့တွဲသုံးရလဲဆိုတာကိုပြောပြရင်းနဲ့မှကျွန်တော်သင်ပေးပါမယ်ဒီနေ့ကျွန်တော်သုံးမဲ့ blending mode ကဒါ Lightroom ဆိုတဲ့ blending mode ပေါ့နော်ဒီ blending mode က Photoshop ထဲမှာဒါ28ခုရှိပါတယ်ပေါ့နော်ဒါအကုန်လုံးကျွမ်းကျင်စရာမလိုဘူးအဓိကကိုသုံးမဲ့ဟာလေးလောက်ပဲသိလို့ရှိရင်ဒါအဆင်ပြေပြီကျွန်တော်နောက်ပိုင်းကျမှတစ်ခုချင်းစီကိုသူ့ရဲ့ concept သဘောတရားတွေနဲ့ကျွန်တော်တွဲပြီးတော့ဒါရှင်းပြသွားပါမယ်ဟုတ်ပြီအဲ့တော့ကျွန်တော် Lightroom ဆိုတဲ့ blending mode ကိုဒါကျွန်တော်ရွေးလိုက်ပြီပေါ့နော် normal ကနေပြီးတော့ကျွန်တော် Lightroom ဆိုတဲ့ blending mode ကိုဒါရွေးလိုက်တာ opacity ဆိုတာဘာလဲဆိုတော့ဒီကျွန်တော်တို့ရဲ့ brush ကပေါ့နော် intensity ပေါ့နော်ပြင်းအားပေါ့နော်ကျွန်တော် brush ကိုပြင်းပုတ်မှာလားဖြော့လေးပုတ်မှာလားပေါ့နော် opacity အများကြီးနဲ့ကျွန်တော်တို့တခါတည်း effect ကုန်လုံးသုံးလိုက်မှာလားဒါမှမဟုတ်ကျွန်တော်တို့တစ်စင်ချင်းစီပေါ့နော်ဖြည်းဖြည်းချင်းစီပုတ်မှာလား brush နဲ့ဒါအဲ့လိုပြောတာပါ intensity of the brush ပေါ့နော် brush ကပြင်းအားပေါ့နော်ဒီ flow ကကြာပါလဲဆိုတော့ဒီကျွန်တော်အခောက်ရည်တွေပေါ့နော်ဒီ flow ပေါ့နော် flow ကကြာတော့ဒါကျွန်တော်အခောက်ရည်တွေဒီ brush ကိုကျွန်တော်ဘယ်နှခောက်ပုတ်ပြီးတော့တရားရခိုင်နှုန်းဖြစ်အောင်ပုတ်မှာလဲတခါတည်းပဲကျွန်တော်တို့ effect ကုန်လုံးတက်ရောက်မှာလား opacity နဲ့ flow နဲ့ကဒါကွာတယ်ပေါ့နော်သူ့ရဲ့ difference ကသူ့ရဲ့ခြားနာချက်ကအဲ့လိုရှိတယ် flow ကကြာကျွန်တော်ဘယ်နှခောက်ပုတ်မှာလဲပေါ့နော်ကျွန်တော်20ဆိုလို့ရှိရင်ဒါeffect တစ်ခုကိုပြေးဖို့အတွက်ကျွန်တော်တို့ brush အချိန်အတွက်ဒါ9ကောက်ပို့ကမယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါ flow ဆိုလို့ရှိရင်ဒါဒီလိုရှိတယ်ပြီးရင် sample မှာကျတော့ကျွန်တော် all layer မဟုတ်ဘဲနဲ့ current below layer ကိုဒါထားပေးရပါတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ current layer နဲ့ဒီအောက်က layer နဲ့မှာပဲကျွန်တော်တို့အလုပ်လုပ်မှာပေါ့ဖြ
ပြောရတဲ့အတွက်ကြောင့်မို့တကယ်လို့ all လေးရယူထားလို့ရှိရင်အပေါ်မှာကျွန်တော်တို့ effect ကိုတက်ရောက်ထားမယ်ဆိုလို့ရှိရင်ကျွန်တော် sample ယူတဲ့အချိန်မှာပေါ့နော်အဲ့အပေါ်က layer effect တွေပါကျွန်တော်ယူပြီးတော့မှရှုပ်ချက်တွေခံနေလိမ့်မယ်အဲ့တော့အကောင်းဆုံးက current view လို့ဒါအမြဲတမ်းဒါထားပေးရဒါအဆင်ပြေပါတယ်အဲ့တော့ကျွန်တော်အကုန်လုံးပြင်ဆင်ပြီးသွားပြီဒါပေမဲ့ကျွန်တော် flow လေးကိုကျွန်တော်ထားပါအောင် 40% လောက်နဲ့ပဲကျွန်တော်ချဲမယ်ဘာဖြစ်လို့ဆိုတော့ဒီတကယ်ကို reality ဆန်ဆန်ပုံစံမျိုးရှောင်းလို့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်စပြီးချဲအောင်မယ်စပြီးချဲမယ်အချိန်မှာကျွန်တော်တို့ဒီ order ရဲ့ဒီ mouse wheel လေးကိုကျွန်တော်နှိပ်ပြီးတော့ဒါ zoom ကိုကျွန်တော်ဆွဲကြည့်လိုက်မယ်ပြီးရင်ကျွန်တော် clone stand 2ကိုကျွန်တော်ရွေးထားပြီးပြီအဲ့အချိန်မှာကျွန်တော်ကဒီမှာပြဿနာရှိတာကဒီပုံမှာဆိုလို့ရှိရင်ကျွန်တော်ဒီနားလေးတွေရယ်ပြီးတော့ဒီနားလေးတွေကဒီမုတ်စိတ်ငုတ်တူတွေကိုပဲချဲလို့ရပါတယ်ဒီ effect ကပေါ့နော်ဒီနားမှာရှိတဲ့ဒီမုတ်စိတ်တွေနဲ့ skin ကြီးကိုချဲလို့မရဘူးလားဆိုရတယ်ဒါပေမဲ့ဘာဖြစ်လို့ဆိုတော့ skin texture ကျွန်တော် Photoshop မှာအရေးကြီးရဒီအသားအရည်ကဒီဘယ်လိုပြောမလဲမွေးညင်းပေါက်တွေပေါ့နော်ပြုတ်ကလေးတွေကကျွန်တော်တို့ဖို့အရန်အရေးကြီးရကျွန်တော်တို့တချို့ Huawei ဖုန်းတွေမှာရိုက်တယ်ပေါ့နော်အရန်ကြီးကို smooth ဖြစ်သွားတယ်မျက်နှာကြီးကဒီ beauty effect ကြီးအများကြီးပေါက်သွားတယ်ပုံစံမျိုးတွေဖြစ်သွားလိမ့်မယ်ကျွန်တော်အဲ့အမျိုးမလိုချင်ဘူးကြိုက်လည်းမကြိုက်ဘူးကျွန်တော်တို့ဒီ texture ချမ်းလေးတွေနဲ့ကျွန်တော်တို့ကဒီဖန်တီးရတဲ့သူတွေမို့လို့ကျွန်တော်က texture ကိုတန်ဖိုးထားရဲကြိုက်တယ်အဲ့တော့ဒီနေရာကြီးကိုကျွန်တော်ပြင်လို့မရဘူးလားဆိုတော့ရတယ်ဘယ်လိုပုံစံမျိုးဖြစ်သွားမလဲဆိုတော့ကျွန်တော်ဒီစောနာပြော Huawei ဖုန်းထဲမှာရိုက်တဲ့ဒီပြောင်ပြောင်ချိုချိုကြီးနဲ့ပုံစံမျိုးကြီးကိုဖြစ်သွားမယ်ပေါ့နော်အဲ့တော့မှ healing brush tool နဲ့ဒါအစားထိုးမယ်ဆိုလဲထိုးလို့ရတယ်ဒီနေ့က tutorial concept သဘောမျိုးကိုသင်ပေးတဲ့ video တစ်ခုပဲဖြစ်တာကြောင့်မို့ကျွန်တော်အမြန်ပဲသွားလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမုတ်စိတ်ကိုငုတ်တူလေးဖြစ်တဲ့နေရာလေးကိုပဲကျွန်တော် effect ကိုဒါ 100% သုံးလို့ရတယ်ကျန်တဲ့နေရာကိုသုံးလို့မရဘူးလားဆိုတော့ရတယ်ပို့ပြီးတော့ challenge ဖြစ်စရာတွေပိုများတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါသုံးမယ်ဥပမာဒီမှာကျွန်တော်အကုန်ပြင်ဆင်ပြီးသွားပြီပြင်ဆင်ပြီးသွားတဲ့အချိန်မှာဒီမှာ light and opacity အောင်ကျွန်တော် 100% ထားထားတယ် flow ကိုကျွန်တော် 40% ထားထားတယ်ပြီးရင် sample မှာကျွန်တော် current value ထားထားတယ်ပေါ့နော်အဲ့ဒါဆိုဟုတ်ပြီကျွန်တော် clone stand ကိုယူပြီးတော့ကျွန်တော်ချဲကြည့်အောင်ဒီမှာကျွန်တော် sample ယူတယ်ဒီမှာကျွန်တော်ချဲတယ်ပေါ့နော်ဘာဖြစ်လို့ကျွန်တော် okay နော်ဒီမှာအရင်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ဒီမှာ mouse စိတ်လေးတွေကဒီမှာ before နဲ့ after ဆိုပြီးတော့ဒါ shape မုတ်စိတ်ရိတ်တန်နဲ့ရိတ်ထားတယ်လို့မဟုတ်ပဲဒါအဆင်ပြေတယ်ကျွန်တော် texture ကိုလည်းဒါမထိခိုက်ဘူးပေါ့နော်ဟုတ်ပြီကျွန်တော်ကဒီမှာ normal move ကိုသုံးပြီးတော့ဘာလို့ light dance ဆိုရဲ normal move ကိုမသုံးဘဲနဲ့ဘာလို့ light dance ဆိုရဲ move ကိုသုံးရလဲပေါ့နော်အဲ့မှာကျွန်တော် concept ကိုဒီနေ့သင်ခြင်းနဲ့ concept ကိုကျွန်တော်ဒါပြောပြပေးမှာအဲ့ဒါကိုပြောချင်လို့ဒီမုတ်စိတ်ရိတ်တယ်ဆိုတဲ့ video file ကိုတင်တာပေါ့နော်အဲ့တော့ကျွန်တော် clone ဒီ light dance ဆိုရဲ blending move ကဘာ sorry ပဲကျွန်တော်ကားတန်နောက်ကန်ကားတန်ကြောင့်ကျွန်တော် sorry အဲ့လိုပဲတစ်ခါကျရင်အဆင်မပြေဘူးကျွန်တော်လည်းဒီလူငိန်တဲ့အချိန်ကိုရွေးတင်တာပဲအဲ့တော့ sorry ပါဟုတ်ပြီကျွန်တော်ကဘာလို့ light dance ဆိုတဲ့ effect ကို blending move ကိုဒါယူသုံးရတာလဲဆိုတော့ဒီ light dance ဆိုတဲ့ blending move ကကျွန်တော် sample ယူလိုက်တဲ့ဒီ order နှိပ်ပြီးတော့ကျွန်တော် sample ယူလိုက်တဲ့နေရာထက်ပိုပြီးတော့မဲနေတဲ့နေရာကို effect ကတက်ရောက်မယ်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ဟုတ်ပြီကျွန်တော် sample ယူလိုက်တာဒါ skin tone သူဒီအဝါနဲ့အသားရည်ရောင်ပေါ့နော်ကျွန်တော် sample ယူလိုက်တယ်အဲ့ sample ယူလိုက်တဲ့နေရာတက်ပို့ပြီးတော့မဲနေတဲ့ဒီ move စိတ်ငုတ်တူလေးတွေကိုပဲဒါတက်ရောက်မဲဆိုတဲ့ blending move ဟာဘာလဲဆိုတော့ဒီ light dance ဆိုရဲဒါ blending move ပါအဲ့တော့ light dance ဆိုတဲ့ blending move ရဲ့ theory ကိုကဒါတစ်ခါရဲတွဲပြီးတော့မှတ်မိသွားပြီလို့ကျွန်တော်ထင်ပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ပြောင်းပြန်အနေနဲ့ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်အဖြူတွေရောကျွန်တော်တို့ sample ယူလိုက်တဲ့နေရာထက်ပေါ့နော်အဖြူတွေရောတက်ရောက်လို့မရောက်လားရတာပေါ့အဲ့ကြရင်ကျွန်တော် blending move ဒီ light dance ဆိုတဲ့ blending move ထက်ပြောင်းပြန် blending move darken ဆိုတဲ့ blending move ကိုကျွန်တော်တို့သုံးရပါတယ်အဲ့ darken ဆိုတဲ့ blending move ကဘာလဲဆိုတော့ဒီကျွန်တော်တို့ sample ယူလိုက်တဲ့နေရာတဲ့ဒီမှာဆိုလို့ရှိရင်အဖြူလေးရှိရပါတော့အဲ့သူ sample ယူလိုက်တဲ့နေရာထက်ပိုပြီးတော့ဖြူနေတဲ့နေရာဒီကိုပဲကွက်ပြီးတော့ apply တက်ရောက်မယ်ဆိုတာ effect ကတက်ရောက်မယ်ဆိုပြီးတော့အတိတ်ပဲဖြစ်ပါတယ်ဒါသူ့ရဲ့ darken ဆိုတဲ့ဒါ blending move ရဲ့ concept ပေါ့နော်အဲ့တော့ကျွန်တော်ကဒီမုတ်စိတ်ငုတ်တို့ဖြူရမဟုတ်ဘူးကျွန်တော်အရှိကြီးတွေ့ကြည့်လိုက်တာအများကြီးတွေ့ကြည့်တာဒီ sample ယူလိုက်တဲ့နေရာထက်ပို့ပြီးတော့ဖြူနေတဲ့နေရာတိုင်းကိုကျွန်တော်တက်ရောက်ချင်ရင်ဓာတ်ကန်းမှုကိုသုံး sample ယူလိုက်တဲ့နေရာထက်ပို့ပြီးတော့မဲနေတဲ့နေရာကိုတက်ရောက်ချင်တယ်ဆိုလို့ရှိရင် light dance ဆိုတဲ့ move ကိုသုံးပါနော်ဟုတ်ပြီနောက်မှဘာပြောနေကြလဲမသိဘူး
ဟုတ်ပြီထားရတော့အဲ့တော့ဒီ blending mode နှစ်ခုကြောင်းကျွန်တော်ဒီမှာကျွန်တော်ချဲပြီးတော့ပဲဒါပြောရမယ်ပေါ့နော်ဟုတ်ပြီကျွန်တော် Lightroom ကိုဒါတုံးတယ်ကျွန်တော်ချဲလိုက်မယ်ပေါ့နော်โอเคအရန်ကိုမိုက်တယ်စိတ်ဝင်စားပါဒါပေမဲ့ကျွန်တော်တို့တခုတော့ရှိရတာကျွန်တော်တို့ဗာလဲဆိုစိတ်ရှိဖို့လိုတယ်ပေါ့နော်ကျွန်တော်ဒီမှာတခါရဲဟိုကမဖြစ်ဘူးဆိုလို့ရှိရင်ကျွန်တော် flow လေးကိုနည်းနည်းလေးကျွန်တော်တင်လိုက်မယ်50% လောက်တင်လိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ချဲလိုက်မယ်နော် Hi နေကောင်းလားနေနဲ့မတွေ့ဖြစ်တော့တာတော့ချာ Hey နေရှင်လိုပဲလား Single state တလေးတော့ပြောင်းသွားပြီလားတွေ့ရတာဝမ်းသာတယ်မင်းမမီကောင်းပါရဲ့ Let's sweet no sun အဲ့တော့ဟုတ်ပြီကျွန်တော်ခြေထားတာအခုဆိုလို့ရှိရင်ဒါဒီပုံစံတိုင်းရတယ်ပေါ့နော်ကျွန်တော်ဆိုတော့ဒီဗီဒီယိုကကျွန်တော်ဒုတိယတစ်ခေါက်ပြန်လုပ်ကြတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ရက်ကွက်ထဲမှာနည်းအစမပြေရလေးရှိလို့အောက်ကနေ noise လေးနည်းနည်းပါနေလို့ပေါ့နော်အဲဒါကြောင့်သူတို့ပြီးရသေးကိုကျွန်တော်စောင့်ပြီးတော့ဒါဒုတိယပိုင်းပြန်တင်တာအဲ့ဒီအချိန်မှာကျွန်တော်လည်းဒါချဲရင်းနဲ့အလုပ်ကိုတစ်ခါလေးလုပ်လိုက်တယ်အဲ့တော့ကျွန်တော်ချဲထားရဲ့ brush နဲ့ပို့ထားဒီ clone stand နဲ့ပို့ထားရဟာဒီတိုင်းရတယ်ပေါ့နော်အဲ့တော့ကျွန်တော်ရုပ်တိရှိလားဆိုတော့ရှိတယ်လို့တော့ပြောလို့ရတယ်ဒါပေမဲ့ရှင်းပြရင်ကျွန်တော်မကြိုက်သေးဘူးကျွန်တော်ဒီ clone stand နဲ့တုံးထားတာဟုတ်တယ်ကျွန်တော် Lightroom မှုနဲ့တုံးတဲ့အချိန်မှာဒီ sample order နှိပ်ပြီး sample ယူထားတဲ့နေရာတက်ပို့ပြီးတော့မဲနေတဲ့ဒီမုတ်စိမ့်ငုတ်တိုလေးတွေကိုပဲ skin texture မပြောက်စေဘဲနဲ့တက်ရောက်သွားတယ်ဆိုတော့ဟုတ်တယ်ဒါပေမဲ့အရန်ကြီးကိုဒါ smooth ဖြစ်လွန်အားကြီးနေလာလို့ပေါ့နော်ပြောင်းနေတဲ့ပုံစံမျိုးကြီးပေါက်နေပါတော့အဲ့တော့ကျွန်တော်နောက်တစ် tip တစ်ခုကဘာထပ်ပြောမလဲဆိုလို့ရှိရင်ဒီ skin texture လေးကိုကျွန်တော်တခြားနေရာနဲ့ယူပြီးတော့ဒီနေရာလေးမှာကိုကျွန်တော်ထည့်လို့မရဘူးလားပေါ့နော်ကြားတာပေါ့ဘာလို့မရမှာအဲ့တော့ skin texture ကိုထည့်ချင်လို့ရှိရင်ကျွန်တော်ဘယ်ဟာလေးကိုကျွန်တော်အခုယူသုံးမလဲဆိုတော့ဒီမှာကျွန်တော် healing brush tool ဆိုတဲ့ဟာလေးကိုကျွန်တော်ယူသုံးမယ်ပေါ့နော်ဒီ healing brush tool တွေကဒီ healing brush tool တွေကဒီ watch channel လေးတွေကိုဖြောက်တဲ့နေရာလေးမှာသုံးတယ်ဒီ healing brush tool ကိုဒါသုံးတာ detail အကျဆုံးဘာလို့လဲဆိုတော့သူ watch channel တစ်ခုကိုဖြောက်ချင်ရင်သူ့နားမှာရှိတဲ့ area ကို order နှိပ် sample ထောက်ပြီးတော့ watch channel ပေါ်ဖိနေလိုက်ပျောက်တယ်ဘာဖြစ်လို့သူ့နားမှာရှိတဲ့ area ကိုထောက်ရတာလေပေါ့နော်ဘာလို့ဆိုတော့ကျွန်တော်မျက်နှာပေါ်မှာတနေရာ area ချင်းက texture ချင်းကမတူဘူးအဲ့တော့ကျွန်တော်ကအနီးဆက်ဆုံး watch channel က area ကိုထောက်ပြီးတော့ဒါကျွန်တော်တို့ sample ယူပြီးတော့ effect ကိုတက်ရောက်တယ်ပေါ့နော်များ practice လုပ်ဖို့လိုပဲပေါ့နော်ကျွန်တော်ဒီနေရာမှာကျွန်တော်ကတော့ဒါခြေလိုက်တော့မယ်ဒီ order နှိပ်မယ်ကျွန်တော်ဒီနေရာမှာဒါ sample ယူမယ် order နှိပ်မယ် sample ယူမယ်ပေါ့နော်ဒီနေရာမှာဒါလူချင်းမျိုးကိုမြင်တဲ့အတိုင်းအနီးနားနေရာလေးမှာပဲကျွန်တော်တို့ sample ယူပြီးတော့ကျွန်တော်ထောက်ကြည့်ကြအောင်ဒီနေရာမှာဆိုရင်ကျွန်တော်ပေါ်သွားတယ်စိတ်မပြတ်နဲ့ကျွန်တော်များစိတ်ရှည်ကိုလိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ sample လေးကိုကျွန်တော်ဒီတိုင်းယူလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ခြေကြည့်လိုက်မယ်ပေါ့နော်ခြေပြီးလို့ result ရတဲ့အချိန်ကျမှကျွန်တော်အမြန်သွားကြည့်မယ်ပေါ့နော် okayဟုတ်ပြီကျွန်တော် texture လေးတွေကိုလည်းကျွန်တော်နည်းနည်းလေးယူပြီးသွားပြီဟုတ်ပြီအဆင်ပြေပြီပေါ့နော်အဲ့တော့ဟုတ်ပြီအားလုံးပဲဒီနေ့ tutorial video သင်ခန်းစာဒီလောက်ပါပဲကျွန်တော်ဒီနေ့မှာပြန်ပြီးတော့ကျွန်တော် recap ပြန်လုပ်မယ်ပေါ့နော်ပြန်ပြီးကျွန်တော်ပြောကြစီဆိုလို့ရှိရင်ကျွန်တော်ဘာယူသုံးခဲ့လဲကျွန်တော် Lightroom မှုကိုကျွန်တော်ယူသုံးခဲ့တယ်ဘာဖြစ်လို့လဲကျွန်တော် mosaic ရေးဖို့အတွက်ဘာဖြစ်လို့ mosaic ရေး mosaic တွေအဖြူရှိရင်လည်းရှိလိမ့်မယ်အမဲရှိရင်လည်းရှိလိမ့်မယ် mosaic မှမဟုတ်ဘူးအမဲအောင်အဆက်တွေအကုန်လုံးကိုကျွန်တော်တို့ပုံမှန် sample ယူထားတဲ့နေရာထက်ပုံမဲတဲ့နေရာတွေကိုတက်ရောက်စေချင်လို့ရှိရင်ကျွန်တော်တို့ clone stand ကိုသွားပြီးရင် Lightroom effect ကိုကျွန်တော်တို့သုံးတယ်အဲ့တော့မှကျွန်တော်တို့က sample ယူထားတဲ့နေရာတွေပိုဖြူတဲ့နေရာတွေကိုကျွန်တော်က effect ကို apply လုပ်စေချင်တယ်ဆိုလို့ရှိရင်အဲဒီ concept blending မှုကပြောင်းပြန်ကျွန်တော်ဗာလဲဓာတ်ကတ်မှုကိုကျွန်တော်သုံးတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် flow ကိုလည်းကျွန်တော်
ထားပေါ့နော်နည်းနည်းလေးနဲ့ကျွန်တော် 40% ပဲဖြစ်ဖြစ်50%ပဲဖြစ်ဖြစ်40%ပဲဖြစ်ဖြစ်ကျွန်တော်ပို့ပြီးချဲပြီးရင် current blue နေရာနဲ့ဒီမှာကျွန်တော် layer နှစ်ခုပဲဘာမှရေး layer ရှုပ်ချက်ခတ်နေအောင်မပါအောင် layer နှစ်ခုလေးနဲ့လှုပ်ပြီးတော့ကျွန်တော်တို့ရဲ့ mode ရေးထားတဲ့ပုံကိုကျွန်တော်ပြန်ကြည့်အောင် zoom ဆွဲပြီးကျွန်တော်ကြည့်မယ်ကျွန်တော်ဗာနဲ့ zoom ဆွဲလဲဆိုတော့ move to ရဲ့တခါလေးကျရင်တွားပြီးလို့ရှင် alter နဲ့ဒီ wheel လေးနဲ့ကိုရှေ့တိုးနောက်ဆုပ်ဒါ zoom ဆွဲပေါ့နော်ဒီဟာကျတော့ကျွန်တော် space bar လေးနဲ့ကျွန်တော် hand tool ကိုကျွန်တော်ယူသုံးတာအဲ့ပြီးကျွန်တော် alter နဲ့ဒီမှာ alter ရဲ့ left click ရပေါ့နော် before after ဆိုပြီးတော့ကျွန်တော်အခု mode ရေးပြီးသားပုံကိုကျွန်တော်ဒီတိုင်းတွေ့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့အားလုံးကိုကျွန်တော်ကျေးဇူးပါကျွန်တော် video file နဲ့နောက်တစ်လက် setting အောင်မှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ဒီ video ကိုကြည့်ပြီးတော့တခုခုရသွားရဆိုလို့ရှိရင်ကျွန်တော် like share လေးနဲ့ကျွန်တော်ကိုပြန်ပြီးတော့ support လုပ်ပေးပါပြီးတော့ကျွန်တော် YouTube မှာလည်းတွားပြီးတော့ဒါကျွန်တော်ကြည့်လို့ရပါတယ်ကျွန်တော်လည်းဒီ page ကိုတင်တာ page မှာကျွန်တော်ကလည်းတယောက်တည်းအတွက်ကြောင့်မလို့ကျွန်တော်ဗီဒီယိုတွေလောက်ကအချိန်နဲ့မရှိဘူးဖြစ်နေလို့ကျွန်တော်မအားဘူးဖြစ်နေတာနောက်ပိုင်းနေကြလို့ရှိရင်နောက်ထပ်အပတ်တွေမှာကျွန်တော်အနည်းဆုံး tutorial video နှစ်ခုလောက်အနည်းဆုံးပေါ့နော်အများဆုံး3ခုအနည်းဆုံး2ခုပေါ့နော်ကျွန်တော်တင်ပေးသွားနိုင်အောင်ကျွန်တော်စူးစမ်းပါမယ်ဆိုပြီးတော့ကျွန်တော်ပြောပြရသေးဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ YouTube channel ကိုလည်းဒါ subscribe လုပ်ထားပြီပေါ့နော်ဒီ Adobe Village ဆိုတဲ့ page လေးကိုလည်း Adobe နဲ့ပတ်သက်တဲ့ဟာတွေနောက်ထပ် knowledge တစ်ခုအနေနဲ့ Lightroom Photoshop ဒီ Adobe Premiere Pro နဲ့ပတ်သက်တဲ့ဟာတွေ Illustrator နဲ့ပတ်သက်တဲ့ဟာတွေကျွန်တော်တည်တလောက်ကို free အနေနဲ့ကျွန်တော်ဒီသင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါ follow လုပ်ထားပြီးကိုကျွန်တော်တောင်းဆိုပါရစေဟုတ်ကဲ့အားလုံးပဲမင်္ဂလာရှိတဲ့နေ့လေးတစ်နေ့ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးပါခင်ဗျာ